တပြေးပြေးနဲ့ချွေးအဆုတ်ထဲမှာရေတွေရေတန့်တပင်းရရတယ်မူပြီးဆုတ်ထုတ်ရတာလေစင်းနဲ့တယ်မာလီလာကင်ကြီးဘာမှမရှိတော့ဘူးเนาะမနောက်မဆိုဒီနားမှာဖိုက်ခောက်ကြီးဖြစ်နေပြီလေ dialogue တွေနဲ့ပတ်သက်ပြီးငိုရတဲ့ခါကျရင်မူပြီးရှင်နဲ့အရန်ရောက်တာငငယ်လေးကပါလာတာထင်တယ်ပါရှင်ဟုတ်တယ်ပွဲတက်ကလေးပါ Hip Play နဲ့ Channel 7နဲ့လုပ်တဲ့ပွဲလေးဆိုမူပြီးတို့အနေနဲ့ကိုအနုပညာသမားတွေအတွက်နောက်ထပ်တနေရာလေးတစ်ခုထပ်ရရဲဆိုတဲ့အတွက်ကိုမူပြီးအနုပညာသမားတွေရဲ့ကိုစားဝမ်းသာပီတိဖြစ်လို့တက်ပေးတာပါရှင်အာကိုရွှေမန်းကလန်းလန်းဖိတ်တော့ဗောနော်အာပွဲတွေကမတက်တာကြာပြီမူပြီးကအခုမှအာကိုအနုပညာသမားတွေအတွက်အားဖြစ်တဲ့နေရာတထောင်တနေရာလေးဆိုတဲ့အတွက်မူပြီးအနေနဲ့ပီတိဖြစ်လို့ဒီပွဲကိုတက်တာပါရှင်အမှန်တော့အမအဟွာလေး YouTube တွေလုပ်နေတာအမ YouTube နာမည်လေးရှိရယ် Mimi Atras Entertainment YouTube channel လေးရှိရယ်လေအဲ့ဒီအတွက်ကိုမူပြီးနေဒီမှာမန္တလေးမှာဇကားတွေတွားရိုက်နေတယ်အဲပြီးတော့ရန်ကုန်မှာဆိုလဲကိုယ့်ကိုအရင်တော့ဆိုလေဓာတ်ပုံရိုက်တာလုံးဝဝါသနာမပါဘူးကိုယ့်ကလေပြုံးဆောင်မဲ့လှုပ်လိုက်ချင်တာကားရဲ့ကားတွေပဲဟိုငိုဆိုလေတနေ့ကုန်10ခန်းလောက်ငိုဆိုငိုနိုင်တယ်ဒါမဲ့လေအဲ့ဓာတ်ပုံရိုက်ဆိုရင်မူပြီးကဓာတ်ပုံရိုက်တာဝါသနာမပါဘူးအခုကျတော့ YouTube အတွက်ကိုဖြစ်လာတဲ့ခါကျတော့အဲ့ဒါလေးနည်းနည်းလှုပ်ရှားလာတာပေါ့နော်အခစ်ကဆိုရှယ်မီဒီယာခစ်ဖြစ်လာတဲ့ခါမှာမူပြီးရဲ့ဝမ်စိတ်မပါတဲ့ဟာကိုပြောင်းလဲပြီးတော့ဒီဖုန်းနဲ့ဓာတ်ပုံရိုက်တာတွေဒီအတိုလေးတွေရှော့လေးတွေရိုက်တာလေးတွေကိုလှုပ်လာတာပေါ့ပရိသတ်တော့ပေါ့နော်ဟိုကိုဝါနာပါတဲ့ဟာလေးကိုအချိန်ရှိတုန်းအခွင့်အရေးရှိနေတုန်းမှာမူပြီးလှုပ်ဖြစ်တယ်အဲ့ဒါဒါပဲဒီဘက်မီဒီယာဘက်ဝန်တော်မူပြီးမရောက်ဖြစ်တာပါအဲကိုကကိုကတော့အနုပညာလှုပ်တရားလှုပ်နေရကိုကကိုခုနအဲ့ဒါပြောသလိုပေါ့အမအရင်တော့ဆိုဖုန်းနဲ့ဗီဒီယိုရိုက်တာဓာတ်ပုံရိုက်တာတွေတိတ်ဝါနာမပါဘူးမလုတ်ဖြစ်ဘူးဒါပေမဲ့အခုကျတော့အဲ့ဒါကြီးလှုပ်လာရတယ်ကိုယ်စိတ်ကိုပြန်ပြန်ပြောင်းလဲရတော့အရင်တော့ဆိုရင်ကိုယ့်ကိုဒီဇလန်းမှာကားရိုက်လိုက်ရင်ပြည့်စုံပြီအဲ့တော့ကတော့ဗီဒီယိုခစ်ကိုဗီဒီယိုခွေထွက်လာရင်တက်သူပရိသတ်ကအားပေးတယ်အခုကျတော့ဗီဒီယိုခစ်တွေမဟုတ်ဖုန်းနဲ့ပဲကြီးကြတဲ့ခစ်ဆိုတော့မပြေလို့ဖုန်းနဲ့ပဲဒီ line ပေါ်မှာရှိနေအောင်ဆိုပြီးတော့မပြေလို့အဲစိတ်ကိုပြန်ပြောင်းယူရတာဒါကြီးကပြောင်းလဲမှုတွေပဲပေါ့ပြောပြအောင်လားဆိုပြောပြမယ်ဟာမပြေက live position လုပ်ထားတာအဲပိုင်အစီလေးထုတ်ထားရပေါ့ကျန်တာတော့မပြေဟိုမတင်စားရဲ့ဒီ dinner plan လေးနဲ့ juice plan လေးတွေနဲ့ချရရပေါ့မပြေကလည်းဟိုအများကြီး weight ချနိုင်တဲ့သူမဟုတ်တော့ကစားနိုင်တာမဟုတ်တဲ့ခါကျတော့အဲ့ဟိုဒီမကောင်းတော့ဝဝရဲမလားအဲ့ဝသွားတဲ့ဟာကိုမူပြီးဘိုက်နည်းနည်းပိန်လာတဲ့အချိန်မှာဘိုက်လေးနည်းနည်းကျန်ခဲ့တော့အဲ့ဘိုက်ကိုအစီထုတ်လိုက်တယ်အဲ့တော့နည်းနည်းပို့ပြီးတော့ကြည့်ရတာပိန်လာရယ်ပေါ့နော်အဲ့နှစ်ခုပေါင်းပြီးတော့ weight လဲချရတယ်အစီလဲထုတ်ရတယ်အဲ့ဒါကြောင့်မနည်းနည်းလေးအဆင်ပြေလာရယ်ပေါ့ the classics ကဆရာဝန်နေနဲ့မူပြီးကစိတ်ချရတော့လုတ်ဖြစ်တာအဲဘိုက်အစီထုတ်တာအရန်ကြောက်တယ်တုံတောင်တော့မူပြီးအခုချိန်ကြီးညနာအစာဒီခန္ဓာကိုဘာမှဟိုအက်ကအစာကြောက်တယ်လေအဲ့တော့ခွဲစိတ်မှုဆိုတော့ပိုဆိုးတာပေါ့နော်အဲဒါပေမဲ့အဲ့ဒီ live position လေးကတော့မစိုးအဆင်ပြေတယ်။ဟိုကို့ဟိုအားကစားလို့လို့မာဆယ်ကြီးကြံခဲ့ရင်တောင်မှပဲဒီကြွက်သားနေရာလေးက white စီနေရာကကြတော့လေတော်တော်နဲ့ချလို့မရဘူး။အဲ့ကြောင့် sweat ထုတ်ပလိုက်တော့တယ်ပြီးရောအဓိက movie ကအစုတ်သေးရေဝင်ထားဘူးတော့လေ။အဲ့လိုနှလုံးသဘောကအရန်အေးအေးခံလို့ဒီအင်ကြီးမှာဥပမာ movie တို့အရင်တော့အငိမ့်နေကြရမလား။နေဒီမှာအငိမ့်ကပြီးတော့ချွေးဆူသွားပြီဆိုလို့ရှိရင်လေအဲ့အဲ့ကြောကအောင့်လာတာအစုတ်သေးရေဝင်ထားဘူးတော့အဲ့လိုနည်းနည်းပေခဲ့တဲ့ငငယ်တော့ပေခဲ့တဲ့ဓာန်နေပေါ့နော်အငိမ့်ကရဲတကလုံးမှာအငိမ့်ဝတ်စုံနေတဲ့ချိုးတွေနဲ့ဟိုမှာမူပြီးကပန်ကားတွေအေးအဲကုန်းကန်းတွေချက်ချင်းဝင်ပြက်တာအဲ့လိုခါကျတော့တပြေးပြေးနဲ့ချွေးအစုတ်ထဲမှာရေတွေရေတန့်တပင်းရရတယ်မူပြီးဆုတ်ထုတ်ရတာလေအဲ့လိုဆုတ်ထုတ်ထားတဲ့ခါကျတော့မူပြီးဂျင်ကိုအများကြီးဆော့လို့မရဘူးချွေးတွေအေးပတ်လာရင်ဒီညာအောင့်လာတယ်အဲ့ခါကျတော့ရေတောင်ညနေပိုင်း9နိုင်နောက်ပိုင်းဆိုမူပြီးချိုးလို့မရတော့ဘူးအဲ့လိုမျိုးကျမ်းမာကြီးနည်းနည်းခြူကြရဲမိန်ကလေးပေါ့နော်အဲ့အခါကျတော့အလုတ်ကအရင်တော့ကခန္ဓာကိုယ်ဂယုမဆိုင်ပဲခိုင်းခဲ့တာလေခန္ဓာကိုယ်ထိမ့်သိမ်းရမယ်ဆိုတော့နားမလည်ဘူးဟာကိုယ့်ဟာကိုအလုတ်လောဘတွေကြီးခဲ့တာအဲ့ဒီအတွက်ကိုမူပြီးအခုကျတော့ထိတာပေါ့အဲ့ထိတဲ့ခါကျတော့အခုဂျင်မဆော့ပကျင်တယ်သူများတွေဆော့တာဆော့ကျင်တော့နော်အရန်နေမိုက်တာလေထွက်လာအကိတ်တွေဆိုအရန်ကြိုက်တယ်အဲ့ဒါပေမဲ့ကိုကကျတော့အဲ့လိုဆော့ခွင့်မရတဲ့ခါကျတော့မူပြီးယောဂကပျော့ပျော့လေးပဲဆော့သွားတယ်ယောဂကလည်းနေ့တိုင်းဆော့နိုင်ကြတယ်မူပြီးကအခုလေတော့ကျနေထွက်သွားပြန်ပြီတော့တချင်းသွားဆိုပြန်ပြီအဲ့တော့ယောဂတင်တာတစ်ခါကြီးကြရင်တလားစာပေးထားပြီတရက်လောက်ဝက်တက်ခဲ့ရတာအဲ့ဒါဆိုတော့ဒီမီလာကိုတငယ်ချင်းနေနဲ့တွေ့တဲ့အချိန်မှာဟိုစိတ်ချရတဲ့သူတွေနဲ့ဆိုတော့လေမူပြီး the classics ကိုရွေးပြီးတော့live position လုပ်ဖြစ်တာဟုတ်ရှင်းနေတယ်မာလီလာကင်ကြီးဘာမှမရှိတော့ဘူးတော့မနောက်မဆိုဒီနားမှာ fight ခောက်ကြီးဖြစ်နေပြီလေအဲ့နားထားတဲ့၄-၅နှစ်တွေကိုနော်နားလိုက်ရတာကြီးလေ၄-၅နှစ်ဆိုတော့အဲ့၄-၅နှစ်ကိုစားထားတဲ့ဓာတ်ပြီးတော့ကိုဗစ်ဖြစ်တုန်းကမူပြီးကအကြောက်ပြီးတော့အစာရမ်းစားရတာမနက်နေ့ညအဲ့လိုစားပြစ်တာလေအဲ့ခါကျတော့အဲ့မှာ140လောက်ထိတက်သွားတာအဲ့လိုမျိုးတွေဆိုတော့အဲ့ဟာတွေကိုပြန်ချတဲ့အချိန်မှာ
ဒီနေရာတအားကြံသွားအခုအဲ့လိုဆိုစိတ်ဆင်းရဝစားဝင်လေခါလေးမှာတုံပြာပြီးတော့အရက်ပူတော့ခါကျပိုဆိုးတာပေါ့နော်အပူတဲ့သူတွေဆိုတော့လေအခုကျတော့အဲ့နေရာလေးကတအားရှင်းသွားမိုက်ပါအားကြောင့်ဒီကောင်လေးတွေလောက်ပွဲတွေတက်နေကိုကိုကိုလေးဘယ်လိုပြောမလဲဘိုက်ကလင်းကုန်းကုန်းကြည့်ပြီးတော့လေပိုစားမိတယ်ကာကဘိုက်မရှိကထိမ့်မိတယ်လေအော်ငါဘိုက်ကောက်လေးထွက်လာမယ်ဆိုထိမ့်မိတယ်ไอ้ไบค์กอลนี่ถั่วတော့โอ้မထူးပါဘူးဆိုပြီးတော့စားဖြစ်တယ်အဲ့တော့ไบค์กอลရှိနေတဲ့အချိန်တွေဆိုရင်တော့เนเน่လူอ่ะဘဲမောက်တိတ်မထွက်ဖြစ်ဘူးအဲ့လိုမျိုးတော့စိတ်အားငယ်တဲ့ဟာတော့ဖြစ်တတ်တယ်အဲ့တော့ကြောင့်ကိုကိုကိုအဲ့လိုလှောက်အောင်လို့လိုက်ချင်းอ่ะကိုရဲ့စိတ်ကိုကိုပြန်တက်ကြွစီရယ်ဗောဟုတ်အညီမကြီးလေအဲ့တိုင်းလေးပဲလေရှင်တို့ကြည့်လိုက်လဲဒီတိုင်းလေးတွေပဲလေအမြဲနုပြောအောင်မူပြီးဘာသာကြီးကတော့အမြဲလုံးဖြစ်တယ်အဲအဓိကနောက်တစ်ခုอ่ะမူပြီးပြောရမယ်ဆိုတော့ခဏခဏတော့ရှိပါပြီအဲ့ဒါအဓိကစိတ်ကမျက်နှာမှာပေါ်တယ်ဆိုတာရှိတယ်လေအဲစိတ်ကောင်းရင်လူကမျက်နှာမှာအဲ့လိုအကြည်ဓာတ်ရှိရယ်ဆိုတာမူဗီကုကုကိုပြောတော့မဟုတ်ပါဘူးသူများတွေရောအဲ့လိုမူဗီကိုပြောတယ်အဲအကြည်ဓာတ်ရှိရယ်လို့တော့ပြောတယ်စိတ်ကောင်းရှိတယ်ပေါ့အဲဒါဟိုကိုယ်အိုင်လုံယူတာမဟုတ်ပါဘူးငငယ်တွေကဥပမာဘလို့စိတ်ကောင်းရှိရလဲလို့ပြောရင်မူဗီအခုရှူတင်မှာထမင်းစားပြီဆိုရင်မူဗီဘေးနားမှာသူတို့စားပြီးပြီလားအရင်ကြည့်တယ်မင်းကလေးအဲသူများအတွက်မင်းမရအမြဲဆိုရယ်နင်းသူများအတွက်လူဖြစ်လာလားလို့မေးတယ်အဲ့လိုမျိုးပေါ့နော်သူများတို့ကိုအရင်စဉ်းစားပြီးမှကိုလှုပ်တာဆိုကိုကကြတော့ဘယ်လိုတွေးလဲဆိုတော့သူများတို့ကအစဉ်ပြေမှကိုအစဉ်ပြေမှစိတ်ကမူပြေစိတ်ကကြတော့လေအဲ့ဒါကြောင့်မလို့မူပြေကသူများတို့ကိုအများနဲ့စဉ်းစားပြီးတော့အကုန်လုံးကမူပြေကိုစိတ်ကောင်းရှိရဲ့လို့ပြောကြတယ်နောက်လို့ဆိုရင်တော့မူပြေဟွာဇလန်းတွေရိုက်ဖို့တခုရှိပါတယ်အပြင်ကကန်လန်းထားတာဟုတ်ရိုက်ပါမယ်မူပြေ YouTube မှာလည်းမူပြေကအခုဇလန်းတွေလေးတင်နေပြီးရိုက်ပေးနေတယ်ပေါ့ဟုတ်အခုတော့မူပြေပြန်လှုပ်ပြီဆိုတော့လာငှားကြပါပြီလာငှားကြပြီအဲ့တော့ရိုက်မှာနောက်လာတဲ့ရိုက်မှာပေါ့ဟုတ်အဲ့ဇလန်ရဲ့ character လေးကတော့မပြည့်ဘူးရက်ကွက် character လေးတစ်ခုပါပဲအဲ့ဒါတော့ပဲကျွန်တော်ကပြောလို့မရလို့လေဟုတ်အဲ့တော့ပရိသတ်တွေသဘောကျမှာပါမပြည့်ဘူးလွမ်းနေတဲ့ပရိသတ်တွေလည်းပြန်မြင်ရမှာပေါ့နော်ဟုတ်ကိုယ့်ကို YouTube လုပ်နေတဲ့ခါကျတော့ကိုယ့်ပရိသတ်ပဲကိုယ်ကြည့်ဖြစ်တာပေါ့ဒီဇလန်ရဲ့တွေမှာပါတဲ့ခါကျတော့တနိုင်ငံလုံးကြည့်ရတာပေါ့အဲ့အတွက်တချို့မကြည့်မသိသေးတဲ့သူတွေလည်းပြန်ကြည့်ရမှာပေါ့နော်မကြည့်ရသေးတဲ့သူတွေလည်းမပြည့်ဘူးပြန်မြင်ရမှာပါဟုတ်ဘာကွာလဲဆိုတော့သူတို့တွေအရန်တော်ကြတယ်အခုခစ်ကပါလေတအားတိုးတက်လာတဲ့ခစ်ဆိုတော့လေကလေးတွေကသူတို့မြင်လိုက်တာနဲ့ item တွေကတအားကိုလုံးတက်နေတာပေါ့မပြေလို့တော့ကကြတော့ဟိုဒီရိုက်ကွဲမှာအရှိရစီနီယာကြီးတွေလုတာကိုကြည့်ပြီးတော့မှကစင်ရန်တက်ခဲ့ရတာပေါ့အခုဒီမှာကျတော့ကလေးတွေကဒီ character လို့ချပြလိုက်တာနဲ့လုံနိုင်တဲ့သူတွေကြီးပဲအဲ့တော့အရန်နေတော်ပါတယ်ချီးကျူးပါတယ်ရှင်ဟုတ်နေဒီမှာတချို့ကသူတို့ကလေးအရန်ငိုပြီဆိုလေဟဲ့နေရမိုးပြပြမောင်လားဆိုပြီးတော့လေအဲ့လိုတာကြီးကငိုလုံးလို့တခါကျရင်သူတို့နာမည်ကိုသူတို့သားသမီးနာမည်ကိုမိုးပြမောင်နာမည်ကိုပေးထားရတာဆိုတော့ရှိရဲအဲ့ခါကျတော့မိုးပြကိုယ်တိုင်လည်းကြုံခဲ့ရတယ်သူတို့ကိုလေအာငိုလုံးကကြည့်လို့တဲ့မိုးပြမောင်ကိုပေးထားတာရဲဆိုတော့အော်ဟုတ်ကဲ့ဟုတ်ကဲ့သမီးအဲ့လိုမဟုတ်ပါဘူးဒါပေမဲ့မိုးပြကအဲ့လိုငွေဦးလိုက်သေးလိုက်ဒီငိုတော့လေသူတို့ကသူတို့နဲ့တထထဲဖြစ်သွားတာပေါ့နော်အဲ့လိုစိတ်ကတထထဲဖြစ်သွားပြီးတော့မူပြီးဒရမာမင်းသမီးလို့အဲ့လိုသူတို့တတ်မှတ်ကြတာပေါ့ပရိသတ်ကတတ်မှတ်တဲ့နာမည်ပါမူပြီးမတတ်မှတ်ဘူးဟုတ်ဟုတ်ဘာဖြစ်လို့ဆိုတော့အနုပညာလောကမှာပရိသတ်ရင်ထဲမှာတခုခုကြံနေခဲ့ဖို့ဆိုရင်ကိုရီးယားအများကြီးစူးစမ်းရတယ်တော့တနေရာတခုခုဖြစ်အောင်ပေါ့နော်အခုကျတော့ပရိသတ်ကသူ့ဟာသူမူပြီးကိုဒရမ်ငိုရာလေးကိုသူတို့ရင်ထဲရောက်သွားတဲ့အတွက်မူပြီးကအဲ့တော့အများကြီးပရိသတ်ကိုလုံးပြနေစရာတော့ဟိုပရိသတ်ရင်နဲ့တထထဲဖြစ်သွားတော့ပရိသတ်ကြိုက်တဲ့ဒီဒရမာကောင်းပြီးတော့နောက်ထပ်မူပြီးကညမာလူမျိုးတွေဆိုတော့လေဒရမာဘက်နည်းနည်းအာတန်ကြတာများတယ်နေဘက်ကလူတွေကလေအဲ့တော့ကြောင့်မူပြီးကတထထဲဖြစ်သွားတာပါကိုကလည်းဒရမာဟိုအငိုပိုင်းလာဆိုတော့အမှန်တော့မူပြီးကအငိုအရန်မတန်ငငယ်တော့ဆိုမေမေရရင်တော့မှမူပြီးကအကြောတင်းတာငိုမျိုးလုံးပြူးသားနေဒါပေမဲ့ငငယ်တွေကဘာလဲဆိုတော့စိတ်ခံစားချက်မရဘူးမဟုတ်တာကိုစူလိုက်ပြီဆိုရင်အဲ့ဒါကိုဝမ်းနေတာငါ့ကိုမဟုတ်တာပြောဆိုငိုတာလေအဲ့ငငယ်တွေကတော့အဲ့စိတ်ခံစားမှု move နဲ့လို့အဲ့ဒီဖြစ်တာမေမေရိုက်လို့မငိုဘူးအဲ့မခံနိုင်အောင်စကားပြောတော့မှပဲငိုတာဆိုတော့အခုလည်းအဲ့လိုမျိုး dialogue တွေနဲ့ပတ်သက်ပြီးငိုရတဲ့ခါကျရင်မူပြီးရှင်နေအရန်ရောက်တာငငယ်တွေကပါလာတာထင်တယ်ဟုတ်မူပြီးကို character တွေကြောင့်ပုံစံမဟုတ်ဘူးဟုတ်ဟုတ်အဲ့လောက်လေးပဲပြောလို့ဟုတ်တယ်ဟုတ်တယ်ရက်ွက်ထဲကမင်းကလေးတယောက်ပဲဟုတ်ဟုတ်ဟုတ်ကဲ့အားလုံးအထူးပဲကျေးဇူးတင်ပါတယ်ရှင်ပရိသတ်ကြီးကျမ်းပါပါစေချမ်းသာပါစေနော်ဘေးရန်ကင်းရှင်းပါစေလို့မူပြဆုမွန်ကောင်းတောင်းနှုတ်ခွန်းဆက်ပါတယ်ရှင်